အားလုံးပဲမင်္ဂလာပါဒီတစ်ခေါက်သင်ခန်းစာမှာတော့ Understanding Mobile App ကလေ့ကျလို့ရှိရင်ချေတော့ website ကလည်း mobile friendly ဖြစ်နေတယ်ဒါပေမဲ့ဘာကြောင့် mobile application ကိုသုံးသင့်တာလဲပေါ့ဥပမာ EDA score ဆိုတာလိုမျိုးပေါ့နော် EDA ဆိုလို့ရှိရင်လည်းဒီချေတို့ကဒီ website လည်းရှိတယ်ပြီးတော့လို့ရှိရင် form ကနေပြီးတော့ဝင်ကြည့်ရင် user friendly ဖြစ်တယ်အဆင်ပြေတယ်အဲ့ဒီအပြင်ကိုတို့ရောမှာ application ထုတ်တာလည်းရှိပါတို့ရဲ့ application ကလည်းအဆင်ပြေပါတယ် Coursera ဆိုလည်းအဲ့လိုပါပဲ application တွေရှိပါတယ်အခုဆိုလို့ရှင်ဘလူတွေဖြစ်လာပြီလဲဆိုတဲ့အခါကျတော့ဒီ browser view ဆိုပြီးတော့ website ကနေပြီးတော့ဝင်ကြည့်ရတဲ့ဟာကို form နဲ့မြင်ရတဲ့ view ပြီးသွားလို့ရှင်ရင် computer နဲ့ desktop site screen site နဲ့မြင်ရတဲ့ view တွေအပြင်ကို application တွေလောက်ရတာလောက်လာတာကိုလည်းတွေ့ကြရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီချေတို့အရင်ကြောင်းဖြစ်တဲ့ asset view ဆိုလို့ရှင်လဲ strategy first university ဆိုလို့ရှင်လဲဒီလိုမျိုး update လောက်လာတယ်ပေါ့နော်SFU XC ရဲ့ SFU ရှိရပါတော့။အဲ့လိုပဲတစ်ချိန်တည်းမှာပဲချေတော့ကွန်ပျူတာနဲ့တောင်းနေဆိုလို့ရှိရင်လည်း browser မှာသွားပြီးတော့ login ဝင်ပြီးတော့သုံးလို့ရပါတော့။ဆိုတော့အဲ့ဒါတွေကဘာအတွက်လုပ်လာကြတာလဲဆိုတော့အဲ့လိုမျိုးပြုလုပ်ခြင်းအပြင်ဒီချေတို့ကပုံများတဲ့အချက်တွေပုံများတဲ့ data တွေကိုယူလို့ရတယ်ပေါ့နော်။အဲ့တော့ user တွေရဲ့အကြောင်းကိုပို့ပြီးတော့နားလည်လာတယ်။အဲ့တော့ဘလောက်ထိဒီချိန်ဒီ update မှာအချိန်ကုန်သွားလဲနောက်တစ်ခုကကြာတစ်ခါလေးကြာလို့ရှိရင်ဒီချေတို့ကတချို့ service တွေကမသုံးသင့်မှုဆိုတာမျိုးတွေရှိရပေါ့နော်အဲ့ဒါပါလဲဆိုတဲ့အခါကျတော့ဒီမှာချေတို့ကို access ပေးရတာမျိုးပေါ့နော်ဥပမာကိုယ့်ရဲ့ gallery ကို access ပေးလိုက်ရတာမျိုးတွေပြီးသွားတဲ့အခါကျလို့ရှိရင်ဒီ phone number တွေကို contact တွေကို reload သွားတာမျိုးတွေဒါမျိုးတွေရှိပါတယ်အဲ့တော့ကောင်းတဲ့ဘက်ကနေပြီးတော့အသုံးချတဲ့ app တွေဆိုရင်တော့ကိစ္စမရှိဘူးဆိုပေမဲ့မကောင်းတဲ့ဘက်ကအသုံးချတဲ့ app တွေကလည်းဒီ data တွေကိုယူသွားပြီးတော့သူတို့ရဲ့ business မှာအသုံးချတာမျိုးလည်းဖြစ်နိုင်ပါတယ်အဲ့တော့နောက်ကတချေတို့ကအကယ်လို့တချေတို့ရဲ့ mobile app ကိုသာတုံးနိုင်ဆိုလို့ရှိရင်ဘာလို့လို့ရလဲဆိုတော့ခါကြတော့ push notification ကိုခေါ်ပြီးတော့ notification ပေးလို့ရတယ်ပေါ့နော်ဥပမာပစ္စည်းအစ်စ် discount ထွက်ပြီဆိုလို့ရှိရင်ပစ္စည်းအစ်စ်ထွက်ပြီဆိုလို့ရှိရင်ပစ္စည်းအစ်စ်ကို discount ပေးတာမျိုးအခုဟိုဟာပေါ့တချေတို့ရဲ့ KB set ပေးလို့ CB ပေးလို့ဝင်ကြည့်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်သူတို့ကဘာတွေပါလဲဆိုလို့ရှိရင်အကုန်လုံးကတော့ KB set ပေးလောက်တော့ရှိကြမယ်လို့တချေထင်ပါတယ် CB ပေးမရှိရင်တော့လေနော်အဲ့တော့ဒီချေရဲ့ KBZ ပေးတဲ့ဝင်ကြည့်လိုက်မယ်နော်အဲ့တော့ KBZ ပေးဆိုတဲ့ app ကိုဝင်လိုက်ပြီဆိုတာနဲ့ပထမအောင်ဆုံးမြင်ရမယ့်ပုံစံကသူကဒီ group ပေးထားတဲ့ promotion တစ်ခုရှိလိုက်မယ်ပေါ့နော်ဆိုတော့ဒီမှာ promotion တစ်ခုရှိလိုက်မယ်ပြီးတော့လို့ရှင် notification ဆိုတဲ့ icon လေးရှိအဲ့ဒီမှာဗားလေးကြည့်လို့ရလဲဆိုလို့ရှင် promotion message တွေကြည့်လို့ရ promotion news တွေပေါ့နော်အဲ့တော့ကိုကဒါဒီ KBZ ကိုစိတ်ဝင်စားတာရှိရဲဆိုလို့ရှင်အဲ့ဒီမှာဒီချေတို့ကဗားလေး promotion ပေးနေပြီဘယ်လိုတွေဖြစ်နေပြီစသဖြင့်ဓာတ်တွေဒီချေတို့ကသိနိုင်တာပဲဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုးနဲ့ customer တွေကိုကိုယ့်စီကိုပို့ပြီးတော့ရောက်လာအောင်ဝင်လာနိုင်အောင်ဆက်ဆံလို့ရတာပဲဖြစ်ပါတယ်အဲ့တော့သူအဓိကသင်ပေးတယ်နောက်တစ်ခုကတော့ GPS ပေါ့နော် GPS ကိုလည်းပြောသွားအဲ့တော့ difference between mobile website and mobile app mobile website တွေရဲ့အသုံးပြုနိုင်စွမ်းနဲ့ mobile app တွေရဲ့အသုံးပြုနိုင်စွမ်းမတူဘူးပေါ့နော်အဲ့နှစ်ခုလေးကိုပြောပြချင်ပါတယ် unique mobile app ဆိုတဲ့ဟာကကြတော့ဥမာခုနကဒီချေပြောသလိုပေါ့နော် KBZ ပေးဖို့ပြောသလိုမျိုး KBZ ကိုပဲရှင်တော့ website မှာဝင်ကြည့်ရဲ website ကနေပြီးတော့ account ဖွင့်လာလို့ရှင်လုံးလို့မရအောင်လား transaction တွေပို့လို့မရအောင်လို့ပို့လို့ရပါတယ်ဒါပေမဲ့ဒီချေတို့က phone နဲ့သုံးသလိုမျိုး push notification တွေပါရတော့ရှားမှာမဟုတ်ပါဘူးနော်နောက်တစ်ခုကကြတော့ how to determine whether an app is right for you ပေါ့နော်အဲ့တော့ကိုယ့်ရဲ့ application ကကိုယ့်အတွက်ဘလောက်အကောင်းဆုံးလဲဘလို့အသင့်တော်ဆုံးလဲဆိုတာကိုလည်းစဉ်းစားရမှာပဲဖြစ်ပါတယ်နော်အဲ့တော့အဓိက main အချက်ကတော့ people interact with business through mobile website mobile website နဲ့ mobile app တွေကနေပြီးတော့စီးပွားရေးလုပ်ငန်းတွေကိုလုပ်ကိုင်လာကြတယ် mobile friendly website are now a necessary mobile friendly ဖြစ်ဖို့အတွက် website တွေကမဖြစ်မနေပြုလုပ်ထားသင့်တာဖြစ်ပါတယ် many business can also benefit from mobile app စီးပွားရေးလုပ်ငန်းတော်တော်များက mobile app တွေကနေပြီးတော့အကျိုးကျေးဇူးတွေအများကြီးရှိနေတာဖြစ်ပါတယ်နော်အဲ့တော့ check your understanding ပတ်ကြည့်ရအောင်နော်အဲ့တော့ဒီမှာဆိုလို့ရှင်တော့ Philip has limited technical knowledge သူကနည်းပညာကြောင့်သိပြီးတော့နားမလဲဘူးပေါ့နော်တချို့လူလည်းအဲ့လိုပါနည်းပညာကြောင့်အများကြီးနားလဲတော့မဟုတ်ဘူးဆိုတော့ပြင်မဲ့ဆိုလို့ရှင်အဲ့တော့သူကဘာလုပ်လဲဆိုတော့ he wanted to create an app သူက application တစ်ခုလုပ်ချင်တယ် simplify the booking process for his customer booking လုပ်ဖို့အတွက်သူ့ရဲ့ customer တွေတော့ app တစ်ခုကိုသူကလုပ်ချင်တယ် it is important to select the right approach when the making app so app လုပ်မယ်ဆိုလို့ရှင်မှန်ကန်တဲ့နည်းလမ်းကိုရွေးချယ်ဖို့အတွက်သူအရေးကြီးပါတယ်အဲ့တော့ which of the following route ဘယ်လိုမျိုးအချက်တွေကဆိုလို့ရှင် not recommend မလုပ်တဲ့အချက်တွေလဲဆိုပြီးတော့ပြောထားတာပဲဖြစ်ပါတယ်
အဲ့ဒီအောင်မှာအချက်လေးချက်ပေးပါတယ် a professional app developer ပေါ့နော် professional app developer တယောက်နဲ့ app တည်ဆွဲဖို့အတွက်ကိုသူချိတ်ဆက်မယ်နောက်တစ်ခုက an online self service to online ကနေပြီးတော့ကိုယ့်ဟာတာကိုလုပ်လို့ရတဲ့ပုံစံမျိုးနဲ့အဲသူလုပ်ကြည့်မယ်ပေါ့နော်နောက်တစ်ခုကတော့ repurpose of existing app ဆိုတာအခုလုပ်ထားတဲ့ app ကိုပြန်လည်ပြောင်းလဲဖို့ပြင်ဆင်ဖို့အတွက်သူစူးစမ်းကြည့်မယ်နောက်တစ်ခုကတော့ make the app himself သူကိုယ်တိုင် application တစ်ခုကိုပြုလုပ်မယ်လို့ပြုလုပ်မယ်ပေါ့နော်ဆိုပြီးတော့ပြောထားတာဖြစ်ပါအဲ့ဒါပြီးသွားလို့ရှိရင်တော့ topic quiz ကိုတွားရမှာဖြစ်ပါတယ် topic quiz မှာဖြည့်ကြည့်ကြပါစဉ်းပြမယ်လို့ပြောလိုက်ပါတယ်เนาะနောက်နေ့သင်ခန်းစာရင်မှာပြန်ဆုံးပါမယ်